မင်္ဂလာပါ Saint Chee Film Production မှာမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးနေအထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်နှစ်တွေအလောက်ပဲကြာချင်းအတိတ်ဟာအတိတ်မှာပဲကြံခဲ့တယ်လို့ဘယ်လိုပဲပြောပြောမေးလို့မရတဲ့အကြောင်းတွေပါဘယ်လိုမှမေးလို့မရပါဘူးဗျာဇီတီတော်ကြီးကတမန်ဝင်ဇီတီတော်ကြီးကွာဒီဇီတီတော်ကြီးကိုလာပြန်လဲပြုတ်ပြင်းမုန်းမှလိုက်မယ်ဆိုရင်ငါရဲ့သမရလမ်းစဉ်ဟာတစ်စစ်တက်ပြီးတော့တိတ်တိတ်မဟိတ်တိတ်ပါအောက်ပြီးပေါ့ကွာအာဆရာဒါဆိုရင်လက်ညှိုးညွှန်ရရေဖြစ်တာပေါ့နော်ဆရာဟာမင်းကလေဟဲ့အောင်လက်ညှိုးညွှန်ရရွှေဖြစ်တဲ့လုံစမ်းပါကွာဟဲ့အောင်ရေဖြစ်အောင်ဘာမှလုံမရအောင်အေးပါဆရာဟေးမင်းတို့နှစ်ယောက်အရေးကြီးတယ်နော်ငါအလုတ်လုတ်နေတဲ့အချိန်မှာမင်းတို့เนี่ยလောဘဒေါသမောဟတွေမဖြစ်ဘူးအရေးကြီးတယ်ကြားလားဟုတ်ကဲ့ကြားပါစေ။နောက်ဒီစီဒီတို့ရဲ့ကြားနေကွာ။လာတယ်သမ냐ပုံပုံမှန်သမ냐အကုန်ထွက်ပြရတာကြီးပဲ။ဒါကြောင့်မို့ငါကိုယ်တိုင်လာတယ်ဖို့အတွက်ကိုငါ့ကိုအထက်ကအမိတ်ကြတဲ့အတွက်ကြောင့်အခုဒီစီဒီတို့ယူငါကိုယ်တိုင်လာတယ်လာပဲကွာ။ပြန်ဆုံးဖြစ်တဲ့ဖះရှင်ပါဟောခဲ့တယ်။ပါဟောခဲ့တယ်။လောကမှာဘယ်အရာမှမမြဲဘူး။လာပြီးရင်ပြန်ရတယ်။လာပြီးပြန်ကြရတယ်။ဘာလာလောက်ကြ။ဘာလာလောက်ကြတာလေ။ညီမအနိစ္စအမြဲမရှိဒုက္ခဆင်းရဲခြင်းအနတ္တအဆိုးမရဘူးတဲ့။ဘာဒီလူဘာလာပြောနေရလဲ။ဟာတော့ဖះတွေကိုလာခဲ့တာဟုတ်ကွာ။ဟဲ့။ငါ့ကိုဘယ်လိုခေါ်လိုက်တယ်။ဘယ်လိုခေါ်လိုက်တယ်။ပြန်ခေါ်စမ်း။အယူလောကမခေါ်တဲ့ငါဆရာကြီးမင်းတို့လာခိုင်းတာပေါ့ပြန်ခိုင်းနေတာကွာအယူဟဲ့ငါဆရာကြီးပြန်ပြန်ခေါ်တာမင်းတို့ကဆရာကြီးတာကောင်းဆရာကြီးလို့ပြန်ခေါ်လိုက်စမ်းမခေါ်တော့ဘူးကွာဟင်ခေါ်တော့ဒါပါလဲရဒါပါလဲလို့မင်းမေးနေဝလုံးလေကွာဝလုံးဟေးမင်းတို့ကဝလုံးပဲမြင်တာမကြဒါကအထက်ကနေပြီးတော့ငါ့ကိုစိတ်ခိုင်းချက်အရာငါကိုင်နေတဲ့လက်ကဒုံတောင်မွေးလို့ခေါ်တယ်။ဟိုက်တောင်ကဘာလို့လို့ရသေးလား။တင်းလို့ထိုးရနားတယ်နော်။တီးလို့ရရင်ကိုရတယ်နော်။ဘောပေါ့လား။လုံးလိုက်ပဲ။လုံးလိုက်။ဟာလေ။အလုံးဆရာမလို့။အနောက်ရှက်တစ်ခုပဲ။အနောက်ရှက်ပဲ။ဘာအနောက်ရှက်လဲ။ဒီမှာခင်ဗျားကိုကြုံလို့ဆရာမလို့ဘူး။မိကိုလုံးမဲ့လူတွေလာလိမ့်မယ်။မိကိုလာလုံးလိမ့်မယ်။အေးအဲ့ကြရင်နာဒါပြီးတော့ပြန်ရင်ဘလို့ပြန်ကြလဲ။လိမ့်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 နဲ့ပြန်မလားကျိုးထိုးပြီးပြန်မလားကိုယ့်ကိုစဉ်းစားတာအသက်ပါပြီးပြန်မလားအသက်မပါပဲပြန်မလားကိုယ့်ကိုစဉ်းစားကျုပ်ကလာပြီးတော့ตาကောင်းကလေခင်ဗျားတို့ကိုတတိလာပြီးတာနားလဲတယ်နော်နားလဲတယ်နော်ဟေ့လာပြီးမလားလဲလာပြီးမလို့
变呀没，可大高那边比变着。蓝蓝路边，嘿，蓝蓝路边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 ，
พะยากงหมอยอกนอลุยเพิ่นไอ้ไหนเซอลูเปไหนแม่ตะเท้ยอกเลยแม่มะเน่เอ้ยยี่เปี่ยวบ่าหลงมาวิชุ่มวิชุ่มนี่แหละตัวไผ่ฉาโลดิเอ้ยไผ่ฉาเนนโอ่ตัวงาทะเมยเฮาฉันท้าดิทะเมฉันท้าดิเอ้ยหอดเตะเมยบ่าหลงลุยอ่ะทะเมยซ้าโหย่าล่ะบ่ ตัวไซส์ไบซ่าโหลดิเอ้ยเลยจื้อแม่เลยงาตั้วอยู่ไปแม่ดิถ้าไล่ดอกอะไรคลีไบซ่านี่อี้เอ้ออี้ทมิ้นไอ้เด้เว้ยติล่ะเยอะทมิ้นสรว่าถ้าแน่เมนเนี่ยป้องถ้าสรว่าก็ทินามิตรหลุขอเลยติล่ะป่ะท่านเนาะเอ๊ะๆทินามิตรสรว่า เออพี่นี่อยู่เฉยบ่เออไอ้อธิบดีไม่อยู่หรอกโหถ้าสรว่าถ้าจั่วนูจาจีนเนี่ยไอ้อธิบดีอยู่หรอกเนี่ยแม้สรว่าจ้ะรอโหเอาชุบแต่บะยินบ่เออตัวอย่างๆสิมาเอาชุบอ่ะไอ้แล้วถ้าแน่เมนเนี่ยอธิบดีน่ะคู่ป้องมั้ยสรยกว่ากูเซ็นซ่าอ๋อนั่นน่ะกว่ากว่ากูเซ็นซ่าลูกอ๋อถ้าเอาอย่างงาดีมายောက်อยู่เนี่ยแม่บ่รู้ติ เฮ้ติดาบ่น้าสิก็นี่จี้ดาเมียอ่ะดิอ๋อเมียแหละน้าสิก็เมียสิมามาป่าดาบ่รู้ลุจี้ดิอ๋อปัญญาสิจี้ดูยะดิอ๋อหลุล่ะงางาเทมาเด้ตาก้องนี่คุณน่ะหลุดิสกาก้องนี่เปียวๆนี่เป็ดสกะโหๆยุดแต่หานี่ยุดแต่ซะมองงาน้าท่องก้องลุบ่วะอมลีงะโตเหตาก้องเปียวแต่สกาเนี่ยอแหมแต่ไม่น้าท่องน่ะกูมาลีๆแน่ๆไล่ไปแล้วน้าท่องนี่หอดล่ะอ๋อยี้เมียอ่ะเลย ที่มองยุ่นนี่แหละหาเนี่ยเมียเนี่ยชุดแต่ตัวมั่นนี่ทําไมทีนี้ชุดแต่หาเนี่ยจนโหยินเนาะมาดิฮ่าตู้ยุ่นแล้วแต่หาเนี่ยปิติดิพี่อยู่นวลนี่ชวนนี่รู้อาจารย์มึงตู้ก็จนยกให้นาแกอะไรสุดแล้วเนนๆเนี่ยเอาเปียวแจ้งให้แค่รองาทําไมตั้วอยู่ได้เอาแม่ตู้แกเมียๆตั้วตู้ก็ไปตลอดซะอ๋อตู้ไปซะสิอ้ายโหตาลิโหอ๋อเอาเว้ยไม่มาอีมาหมดหรอกว่าบลูโน่ได้เลยเมียก็ไปอยู่จี บ่ยกบ่อ๋อเอ้ยๆตาลิตาลิตาก็อืมนี่โหยุ่นนี่จะอดายดิงาหยุ่บป่ะล่ะน้าจองลูกก๋องลูกบ่าเลยอ๋อเมยุ่นนี่จะอดายดิอยู่อะไรมาเมยุ่นนี่จะอดายดิวะบ่ยกลูกโหว่าละกว่าโหอยวยลีอ่ะงงๆสรว่าลีเอ้ยๆอดาๆๆๆอะไรเอ้ยๆอยวยอ่ะงงๆเย้งงๆเอ้พี่รอโหลิโห อ๋อเลยโอ้อซ้อนแท้แท้เอ้อยวยะเก๋ๆอซ้อนแท้แท้อซ้อนแท้แท้เอ้ไล่สุอยวยะเก๋ๆอยวยะเก๋ๆอซ้อนแท้แท้อซ้อนแท้แท้พี่รออ๋อพะยากงเนาะมายองเนาะลุ่ยหิพี่อ๋อพะยากงบ่ยองเนาะลุ่ยหิพี่พี่รออ๋อไอ้ไหนสิอลูเป้อยู่ตะเท้พี่ต่อบ่สุล่ะไอ้ไหนสิอลูเป้แม่ตะเท้เอ้เปียซุ เอ้ยพี่เนาะเอ้ยไอ้ไหนสิเอ้อลูเป้แม่ตะเท้เอ้ยพี่เนาะยောက်ไล่แม่มะนี่ยောက်ไล่แม่มะนี่เอ้ยยောက်ไล่แม่มะนี่เอ้ยแจ้สุเอ้ยยောက်ไล่แม่มะนี่เอ้ยโตกะสุยောက်ไล่แม่มะนี่เฮ้ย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 ยောက်ไล่แม
ဘသူကိုဆိုတော့တာကောင်းကြီးဆိုတာလေအဲဘသူကိုဆိုပြတာလေကိုတာကောင်းကြီးကိုကိုကိုဆိုဆိုပြတာလေဘယ်နေရာမှာရွာထဲမှာလို့ဘယ်နားလောက်ရွာထဲကောင်းမှာလို့ဘယ်ချိန်လောက်ကညနေကောင်းကြီးလေမတက်ခင်မဟုတ်ဘူးဟုတ်ဘူးလေ
အဲ့တော့နေရပဲထွက်ဟောငါတော့ယူတော့မှာပဲကွာโอเคငူပါနေယူတယ်ဆိုတာကောင်းတယ်ဟမ်ယူတယ်ဆိုတာကောင်းတယ်ဟုတ်လားအဲယူမှထူးလားဟောယူမှထူးလားအဲနေရအဲကျဲဒီတစ်ထည့်နေစီရဲပါပါတယ်ဟုတ်လားဟဲ့တေချာကြည့်ဟဲ့ဟုတ်တယ်ဟုတ်တယ်တစ်ထည့်ပြပဲစီရဲပါပါနေရထိတ်ရောက်ပါထိတ်ရောက်ပါအော်ရထိတ်ကိုရအောင်ပါဟာဒါရကွာဒါကောင်းရယ်ဟာဟေးမင်းလည်းအယူငါလည်းအယူအားလုံးကအယူနေကြီးပဲတိလားဟုတ်လားအဲပုတုဇနောအုံမတကောတဲ့လူတိုင်းလူတိုင်းအယူနေကြီးပဲအဲ့တော့ယူမထူးတာပြန်ပြောအဲယူမထူးတာအဲထူးမကယ်လို့ရတယ်အဲထူးမကယ်လို့ရတာအဲ့တော့ကယ်ကြည့်ရင်ဘာလို့ရမလဲยูยูอ่ะทูเอาทูอ่ะทูเกเจยินทูเกเจยินทูทูจิยินเกทูจิยินเกเจยินทูเฮ้ทูจิยินเกเฮ้เกเจยินทูเฮ้ทูจิยินเกเฮ้เกเจยินทูโอ้ทูจิยินเกโลละเกเจยินทูทูเฮ้ทูจิยินเกเฮ้เกเจยินทูเฮ้ทูจิยินเกฮะมาทูละทูเฮ้ทูจิยินเกเฮ้เกเจยินทูโลละโลละอ๋อทูจิยินเกเฮ้เกเจยินทูเกอ่ะအထမေးရပြီအဲကဲငတော့နဲ့ညီမအယူတာကောင်နဲ့ပေါင်းယူမနေကြနဲ့မရွာလူကြီးခေါ်ခိုင်းလိုက်ဟဲ့ငါမယူဟဲ့ယူလားငတော့ငတော့ဩငါယူတာမဟုတ်ဘူးကွာတာကောင်ရဲ့ငါ့ကိုပြောသွားတယ်ဘာပြောထူးချင်းယူတယ်ငါထူးချင်းလို့ယူတာလေဟဲ့အဲ့ဒါမယူတာကဲယူမနေနဲ့တော့လူကြီးခေါ်ခိုင်းလိုက်ပြီဘာလို့ဖျားတယ်ဘူးအစည်းဝေးလို့ဖို့တဲ့ကဲတို့ရွာသူရွာသားတွေကိုခေါ်ရတာတခြားကြောင့်မဟုတ်ဘူးဟဲ့တို့ရွာအနောက်ဘက်မှာရှိတဲ့ဖယက်ပြက်ကိုဖျားတယ်ပေးမဲ့ပုံကိုယ်တွေကိုရောက်လာဒီပုံကိုယ်တွေနဲ့တို့ရွာသူရွာသားတွေကိုမိတ်ဆက်ပေးရမယ်အဲ့ဒါဆရာလေးအောင်မြတ်တာတဲ့ဟိုကသူ့ရဲ့တပည့်မောင်သက်ခိုင်တဲ့ဒေရှာမှတ်ထားကြနော်ဟုတ်ချက်တော့ဟေးဝတ်ထားစားရတာတော့ဒီသာသနာပြုမဲ့ပုံစံမျိုးတော့ဟုတ်ပါသူကငငယ်လေးတွေပဲရှိသေးတယ်ဖျားတယ်လို့ဖြစ်နိုင်မှာလားဖြစ်နိုင်တယ်ပဲထားအောင်အောင်မြင်နိုင်မှာမလားဟေးဟုတ်ပါတို့ရွာကဖျားပြက်ကုန်ကြီးရွာဆိုတာကလေညီချမ်းနဲ့ညီမနာမည်ကကြီးမှကြီးနဲ့ညောင်ဖိုင်ကြီးနာညောင်ရွှေလေးကွာရွှေလေးညောင်ရွှေလေးအများကြီးပဲဘယ်ရလဲဟွားတွေ့ရကွာဘယ်ဒီကြောက်ကြံနေမှမသိဟာညောင်ရေဆုံးကုန်းလို့ဝင်မှာနော်ဖျားဘယ်ဘယ်ဘက်ကြိုင်ကြိုင်ငါတို့ပိုင်မယ်ဖျားငါရင်တွေ့ရတယ်ကွာဟဲ့အဲ့လိုအတူမလုံးနဲ့ကွာငါတို့ဒီမှာအတူအလုံးလာလုံးတာကွာမင်းကကြောက်တော့ဝက်ပေါ်ကွာဖေမပေးတော့ဘူးကွာဒါကြီးငါရင်တွေ့ရတယ်ကွာအဲ့လိုမလုံးနဲ့လေကွာရောက်ဒီမှာအတူလုံးလုံးလာလို့ကြောက်တော့ဝက်ပေါ်ကွာမင်းကမင်းကတော့အဲ့လိုမလုံးနဲ့ကွာမင်းကမပေးတော့ရောက်မင်းပေးတယ်ကွာရောက်ကြောက်တော့ဝက်ပေါ်ကွာမပေးတော့ရောက်ငါရင်ရတယ်ရောက်အဲ့လိုမလုံးနဲ့ကွာရောက်ငါရတယ်ရောက်မပေးတော့ရောက်မင်းတော့ရောက်ငါကရောက်ရောက်မပေးတော့မလုံးနဲ့ရောက်ဟေးရောက်မင်းတော့တို့ကြမ်းမ်းကွာမင်းတို့ဘောမမကြည့်ဘူးငါပြောထားတယ်ကွာအခုတော့ငါအလုပ်ပြီစီပေါက်သွားပြီစီပေါက်သွားပြီကွာဒုက္ခဝနာရာနာရာဘောချောက်ပါဗျာနာရဲနာရဲနာဟာဟာဟာကျင်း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 ကျ
ဒီတပောင်ထဲမှာပါတဲ့အတိုင်းအရွယ်ငယ်ငယ်အစွမ်းထက်တယ်ဆိုတာသူတို့နှစ်ယောက်မဖြစ်နိုင်ဘူးလားဟမ်အဲ့ဒါဟိုတိုက်ဆိုင်တော့မဖြစ်နိုင်ဘူးဒါကတော့မင်းတို့သဘောလေငါတိကျင်တာကဖျားတည်တဲ့ကိစ္စကိုတို့ရွာသူရွာသားတွေသဘောတူလားမတူလားဆိုတာငါသိချင်တယ်ဟင်ဟင်မျက်စိတစ်ဖက်နားတစ်ဖက်နဲ့အကြာမြင်လောက်နဲ့နေတဲ့တကြီးမျိုးတဲမှာငါမပါဘူးဆိုတာမင်းတို့သိတာဒါကြောင့်မင်းတို့နဲ့တိုင်မင်တာကွာဖျားတယ်တဲ့ကိစ္စတော့သဘောတူတယ်ဗျာဟိုအလှငွေထဲမဲ့ကိစ္စတော့ကျုပ်တို့လည်းပြေတာမဟုတ်ဘူးဗျာမတတ်နိုင်တော့ဘူးကျုပ်တို့ကလေတခါသေးဘူးလို့ပြင်မိုးတောင်မဟုတ်ဘူးတန်မိုးနဲ့အုပ်ဖို့ကနားလည်နေပါပြီတော့ဘဝဒါနာလို့တော့သိမှာပဲကျန်နာတွေကတော့ထားကိုအိုးနဲ့ကိုစန်နာမှာလက်မမှန်တဲ့နေတော်ရှိသေးတယ်ကျုပ်တို့ကလည်းဘသူတူတူတယောက်စီရမှာအလှမခံပါဘူးဗျာမြေပြင်မှာရွာတဲ့မိုးနဲ့တောင်ပေါ်မှာရွာတဲ့မိုးကအတူတူဆိုပေမယ့်မိုးရွာတဲ့အချိန်နဲ့ကြုံရင်မှကြုံမှာပါကျုပ်တို့ဘက်ကအာမခံနိုင်တာတစ်ခုဟာကျုပ်တို့ကြောင့်ဟောရီရရွာသူရွာသားတွေစိတ်ဆင်းရဲကိုယ်ဆင်းရဲမဖြစ်စေရပါဘူးလူစရာရေဆက်တောင်မရှိပေမယ့်ပျော်ရွှင်သောအပြုံးตายရသောအတန်နဲ့ကုသိုလ်ယူနိုင်ပါလေအလौဒါနာနဲ့လေကုသိုလ်ပြုနိုင်ပါတယ်အလौမအားလို့မလာပြင်းလေကျုပ်တို့ဘက်ကနေ့စဉ်အမြတမ်းပေးဝင်နေမှာပါကုသိုလ်ဒါနာလေးနဲ့အသက်ဆက်ပြေအောင်ဆက်ကြပါဗျာကဲအားလုံးကြားကြတယ်နော်နောက်တစ်ခါငါထပ်မေးမယ်ဖျားတည်တဲ့ကိစ္စသဘောတူလားမတူကြဘူးလားပြောတူပါလေတူပါလေမတူညာကြီးဆရာလေးတွေရဲ့ကိစ္စအဝါဝါကိုမင်းဆောင်ရပေးလိုက်ကြားလားဟုတ်ဟုတ်ကဲ့ပါဘုရားကြီးအေးကဲရွာသူရွာသားတွေပြန်လို့ရပြီကိုငါတို့ဟမ်ခမရမျက်နှာကြည့်ရတာဗျာထူးဆန်းအောင်အောင်နေတယ်မျက်နှာလေဘာဖြစ်နေရလဲဗျာဟာထူးဆန်းတာဘောဗျာကျုပ်မင်းကဒီလဲလာလေနော်ဒီဖျားပြည့်ကြီးမင်းနှမဟောဒီတဲကြီးမရှိဘူးအခုပြန်လဲချင်မှာဒီတဲကြီးကဒီလိုက်ရောက်နေတယ်လीဟာဒီလိုအချိန်ပြင်းနေမှာဗျာဒီတဲကြီးကိုဘယ်လိုလာဆောက်သွားလဲပြောဟမ်ဟာမမြင်တော့ဟိုဟိုဟိုလာမသိဘူးဗျာတနေ့လုံးထူးထူးဆန်းဆန်းနေရွေးတွေ့နေရတယ်ဟာလည်းကျွန်တော်အောင်ဟောတာဗောသာတာမန်လူတွေကာယအားနဲ့စောက်ထားတာမဟုတ်ဘူးဗျာဟမ်ဘလို့ဘလို့သာမန်လူတွေကာယအားနဲ့စောက်ထားတာမဟုတ်ဘူးဗျာဟောအဲ့ဒါဆိုဘယ်သူကလာစောက်ပါစိတ်နဲ့စောက်တာဟာခမရဗျာမဟုတ်တာဗျာငိုလေးကခမရလူတွေပေါ့ယူဆောင်ဆောင်တော့တော့ဖြစ်တည်ပြီဗျာခမရလည်းစိတ်တော့တိရစ္ဆာန်လေးဗျာခမရအရွက်တွေစားမပေါ့တီးတဲဘလို့လို့စောက်မလဲမဟုတ်မဟုတ်တာမပြောရမှာနဲ့ကျုပ်ပြောချင်တာစိတ်တကူနဲ့စောက်တာပြောချင်တာစိတ်တကူစိတ်တကူနဲ့ဘလူးကလာဆောင်တာဘလူးကလာဆောင်တာကျွန်တော်ပြောပြစမ်းဝိဇ္ဇာကိုသိလားဟောဆရာလေးကလေဝိဇ္ဇာကျွန်တော်သိတာဟောဝိဇ္ဇာဆိုတာ तू อ่ะဟိုသူတော်ကောင်းအလုပ်ကိုလုပ်တာအဲပတိတွေစိတ်တယ်အဲဖျားတွေရခိုးတယ်တော့တရားတွေထိုင်အဲအထက်လမ်းမှာနေတာအဲ့ဒါဝိဇ္ဇာကျွန်တော်သိတယ်ဝိဇ္ဇာပုံကိုတွေက
ဟိုဒီတဲကိုလာဆောက်သွားပြီလားဟမ်ဟိုအထက်ကဝိဇာကြီးอ่ะဒီတဲကိုဆောက်တာဆံလေးလို့နေဖို့ဟာဟာအိုးလိုက်တာဗျာမထူးဆန်းမနဲ့မတည်နိုင်ဘူးဗျာထူးဆန်းတဲ့လူတွေရဲ့နားမှာနေတော့ထူးဆန်းကနေမြင်ရမှာပေါ့ဗျာဟမ်ထူးဆန်းနေမြင်ရဟာကိုငါတို့ရဲ့ဒီကိစ္စကိုလေတန်းတော်ကြီးဖြစ်မနေပါနဲ့ဗျာကိုငါတို့စိတ်ထဲမှာလေဘာမှမဟုတ်လို့သဘောထားလဲဟုတ်ပြီလားဟမ်ရှာလီအခုကဘာမှမဟုတ်ဘူးလို့မှတ်ထားလိုက်ဟာဘလို့မှတ်လို့ရမလဲဆရာလေးရယ်ကျုပ်ဆရာပြောသွားတာအခုကဘာမှမဟုတ်သေးဘူးဗျာဟမ်ရှေ့ဆက်ပြီးထူးဆန်းမဲ့ဟာတွေတွေ့အောင်မယ်ဆိုတာခင်ဗျားမှတ်ထားလိုက်ရှေ့ဆက်ပြီးထူးဆန်းတာတွေတွေ့အောင်မယ်ဟိုငါတို့ယူတော့မှာပဲကွာကုန်းတို့ကုန်းတို့ကုန်းတို့ထားပါအောင်ဗျာကုန်းတို့ထိုင်ဗျာဟုတ်ကဲ့ဆရာလေးကုန်းတို့အိတ်နေတာကိုနှိုးခိုင်းလိုက်တယ်တောင်းပါပါလေဗျာမရပါဘူးဆရာလေးဟာကျွန်တော်ခုနေ့တည်းကဆိုလင်းချက်တုန်းကကျွန်တော်နှိုးနေရဆရာလေးဟာအညာအဲ့ဟိုတွေးဒီတွေးနေအဲ့ဒါနဲ့အိတ်မပြောဘူးအဲ့ဒါနဲ့အခုအိတ်ရတာနောက်ကြလာကိုငတို့ကကျုပ်တို့ရဲ့အကြောင်းကိုတွေးတယ်နောက်ဆုံးအယူတာကောင်အကြောင်းကိုတွေးပြီးတော့အိတ်ပြောသွားတယ်မဟုတ်လားဟာမှားလိုက်တာဆရာလေးရယ်ဟာဟိုကျွန်တော်အိတ်ပြောတာလဲဆရာလေးကသိတယ်ဆရာလေးအကြောင်းတွေးတာလဲသိတယ်အယူတာကောင်အကြောင်းလဲဆရာသိနေတယ်ဟိုကျွန်တော်ဘလို့ဟိုဘလို့အိတ်ပြောသွားလဲဆရာလေးဘလို့သိလဲသိခြင်းမသိခြင်းဆိုတာစိတ်နဲ့ပဲဆိုင်ပါတယ်လူလူလာလာနဲ့သိခြင်းနဲ့စိတ်ရယ်တမန်ကရှန်ကသိခြင်းနဲ့စိတ်ရယ်ဒါပဲกว่าတယ်ဩဆရာလေးပြောတော့လဲလွဲတာလူကရလဲဘာမှမဟုတ်ဘူးတော်တော်ခက်ခဲတာပဲဒါနဲ့ဆရာလေးဆရာလေးကျွန်တော်အခုဘာပြောချင်လို့လဲမသိဘူးပေါ်တာကိုငတို့စီမှာအကူအညီလေးတစ်ခုလောက်တောင်းချင်လို့ပါကျွန်တော်ဘာစွမ်းစားရှိလို့ကူညီရမှာလူဖြစ်လာတယ်ဆိုတဲ့ကကံကောင်းလို့ဗျလူတိုင်းလူတိုင်းမှာကိုယ်ပိုင်အစွမ်းစားတွေရှိတယ်အဲ့ဒီအစွမ်းတွေကိုထုတ်သုံးတဲ့သူရယ်ထုတ်မသုံးတတ်တဲ့သူရယ်ထုတ်သုံးရကောင်းမှမသိတဲ့သူရယ်ဒါပဲกว่าတာဟာအဲ့ဒါဆိုဆရာလေးကျွန်တော်မှာအစွမ်းစားရှိတယ်ဗောရှိတာဗောဗျကဲအဲ့ဒါဆိုဆရာလေးကျွန်တော်ဘာကူညီရမလဲဆရာလေးကျွန်တော်ခိုင်းဒီလိုဗျရွာထဲသွားပြီးတော့စံတဘူးနဲ့ပန့်တကူသားတပိတ်တာတော့ကြုတ်ဝဲပြီပါဆရာလေးဗျာဒါလေးဝယ်ခိုင်းတာလေဗျာကျွန်တော်မှအစွမ်းသာရှိသလိုဘာလို့နဲ့ဆရာလေးရတယ်ဒီမှာကုန်းကတော့အခုမစွမ်းမင်းမယ်ဝယ်ပြီးသွားရင်စွမ်းသွားမှာဗျာဟုတ်ကျုပ်ဆရာပြောရင်လွယ်တယ်ဟာလာဆရာလေးဟိုဆရာလေးခိုင်းတာတော့ဟုတ်ပါဆရာလေးကျွန်တော်မှလည်းအစံထိတ်ပြီးတော့နေမရှိတော့လीတကြီးရှိရတော့ဘာမဟုတ်တာဗျာကျုပ်ဝယ်ခိုင်းတာပဲကျုပ်ပြရမှာပေါ့ကဲရော့ပို့ရကုန်းကတော့တောင်းလိုက်ဖျားတင်ဖို့ဆိုတော့ဒီလူမျိုးရောက်လာတာဘာမှလည်းလုပ်တော့တရားထိုင်ပရိစေပဲလုပ်အရှင်လူတွေနဲ့တော့မတူတာတော့တေချာဟင်ငါလုံမှာမဟုတ်ဘူးငါလုံကထမိုးတရားမဟုတ်ဘူးငါလုံလောက်တာပဲကောင်းတယ်ကိုငါတို့ဟင်ဘာရည်ချက်နေရလဲဗျာဩခမရတို့စားဖို့လေကျုပ်ထမိုးတည်နေတာအဲပြီးရင်ဟိုခမရတို့စားဖို့တော့ဟင်းချက်စရာဘလူစီစီယာမန်းကိုမသိဘူးပြင်ကျုပ်တို့ကတဏှာနဲ့ရတာမခံပါဘူးဗျာ
ချိန်နဲ့တော့လေမစင်နေဖြစ်သွားတာရှိမှာမဟုတ်လားဗျာကိုငါတို့အစင်ပြေလို့ချက်ပါဗျာအာအဲ့ဆိုဟိုဆရာကြီးတွေ့တာဟောဟဲ့ကျွန်တော်ဆရာညတာမစားဘူးဗျာအာဒုက္ခပဲဗျာကျုပ်တို့ဒီလောက်ငြိမ်းအောင်လုပ်ပေးတာဘာဖြစ်လို့ဒုက္ခအောင်တားနေတာလဲဗျာဟာခင်ဗျားတို့ကဖြစ်သလိုစားတော့ဗျာကျွန်တော်ကလိုက်ဖြစ်သလိုစားတာကျွန်တော်တို့ဒုက္ခဘောဗျာကျွတ်လို့နေတဲ့ဒုက္ခကိုမတားပါနဲ့ဗျာလူတွေကအဲဒီဒုက္ခကိုတားနေလို့လူတွေရဲ့နာမှာပျော်ပျော်ကြီးနေနေကြတာဗျာအဲဒီဒုက္ခဆိုတဲ့အရာကိုကတားမှရတယ်လို့ကိုကခွာမှငြိမ်းတာအမလေးမလို့ဒီကွာရှင်းရှင်းကိုခန့်နေတာပဲဟုတ်လားဗျာဘယ်ကောင်းလို့လဲဗျာအော်ဟိုကုတ္တခဟိုမလေးဆရာလေးတို့စကားကြီးပြောနေတယ်ဗျာဘာတိပြောနေတာမသိအဲကျွန်တော်မကြားလို့အဲ့ဒါကျွန်တော်တိကျနေတယ်တော်အားမလို့မကြားတာမကြားစီချင်လို့နေမှာပေါ့ဗျာဘာဖြစ်လို့တွားချင်နေရတာလဲဗျာဟုတ်လေမကြားစီချင်လဲဗျာဟိုတင်းမြင့်ဝူးဝူးတွားပြောဟိုဒီနားမှာကပ်ပြောနေတာဗျာကျုပ်ကဘာမှမကြားဘူးဟိုအဲ့ဒါကိုကျွန်တော်တိကျနေလို့တွားမှာနော်တော့ဗျာတူတယ်ထူးထူးဆန်းဆန်းနေပြီဗျာခမ ्या တို့နဲ့တွေ့ရတာစိတ်လျှော့ပါကုန်းကတို့ရာခမ ्या ဒီလိုမြင်ငွေမျိုးမြင်ရတာခမ ्या တို့တော်တော်ကံကောင်းတယ်မှန်ဗျာဟုတ်လားခမ ्या သွားလို့ရှင်ဆရာတို့တို့အနှောက်ယှက်ဖြစ်မှာစိုးတာရယ်ပြီးတော့ဖျားတဲ့တဲ့ကိစ္စမှာအနှောက်ယှက်ဖြစ်မှာဆိုလို့ခမ ्या ကိုကျုပ်ကမြေတားရဲ့ခံပြီးပြောတာပါဗျာဩဟိုကဲပါကုန်းတက်哦這個東西。啊。啊小麗都不到。哦。小麗啊你。巴達伊也打漏了。小麗又呢ngan 呢對嘛。突突散散呢別 ngan 打見你啊。幾突散的記事都 ngan 弱的笑不贏。都嘛你用嘛。哇我又又哦咦又是路又打工不要走路哩啊得克里亚奶奶不要工作不嘛要那半眼皮这有啊路啊路不路得提皮来没哈把他死啊路不了好死啊你要没到不了干地皮地带是很多မင်းပြောတဲ့အတိုင်းဒီဆရာလေးနှစ်ယောက်ကထူးကိုထူးချနေပြီပေါ့နော်ဟိုတခါလာတဲ့ပုဂ္ဂိုလ်ကြီးတုန်းကဒီဖះတဲ့ဘူးစကားကိုထူးထူးခြားခြားဘာစကားမှမကြားခဲ့ရအောင်ဟုတ်တယ်ထူးခြားတယ်ရှိတာပေါ့ကြီးမြရေတချို့လူဖះတယ်မယ်ဆိုပြီးပစံတွေလိန်သွားတာတို့ကြောက်ပြီးထွက်ပြေးသွားတာတို့ဒီမှာကြီးမြကျွန်တော်တို့ရွာထဲမှာအယူတာကောင်ဆူဆူနေတဲ့တပောင်ကဒီတခါမှန်လိမ့်မယ်တူတယ်အယူတာကောင်ပြောတဲ့စကားကတော့မှန်နေပြီနဲ့တူတယ်ဒီတခါတို့ရအတွက်ကတော့ထူးကိုထူးနေပြီဟာထူးတာဗောအယူတာကောင်းကြီးကိုကြိလိုက်ဟာထူးလားမထူးလားဆိုတော့တောင်းအဲ့တော့ရှင်လောင်းဝင်စားတယ်ဟောသူများပစ္စည်းကိုမပြောမဆိုပဲယူလာနိုင်နေတူတယ်ဘာလို့ပြောနေလဲဘာလို့ပြောနေလဲဘသူကြီးကယူရမှာလဲဒါသူ့ဘက်သူအလိုလိုဖြစ်လာတာဒီမှာ
ตากองตะดันกูเย็นมันอ่ะที่หลุนนายอ่ะเม้นบ่าวคะเลยสัจจาเม้นสัจจาเม้นนี่มาพี่เว็บพี่ด้วยตะไส้ไม่แก่ได้ลูกตาเว็บไม่เจอได้อยู่ผิดนี่ล่ะตาเว็บเจอได้แต่นี่ซวยพี่รอเปียเว็บมาเฮ้ฮะที่กองเลยอยู่อยู่ล่ะมาบ่วนอยู่อยู่นี่พี่อ๋อจะด้อเลยกว่า ยูหลอกอยู่บ่ายอกยอนน่ะดิตู่เปล่าละสกาละบ่มาบ่อยู่ตากองเปล่าเลยเด้มาเทพเบยดิจี้เจ้คันหน้าได้หาดิอะหมายอีสิเด้แม่นล่ะไอ้เทพเบยดิอ่ะบ่าเทพเบยดิเนาะอ๋อไอ้เทพเบยดิอ่ะบ่าดิเลยสู่แล้วเปียจนแล้วโหจี้เจ้คันหน้าได้เทพเบยดาตีดาเปียเทพเบยโหเปลี่ยนสู่จนบ่เปลี่ยนได้กูไม่ตีกูไม่ตีสู่จ่อตั๋ว ติตุโจตวติตุพอสาอามันน่ะบ่ตากองอยู่เอ๊ะมติตุโจตวติตุพอสาเตชะมั่นเนาะอัปปมาเดนะตัมมาเดทาเนี่ยสอบเปียเสียเปล่าแกมะเม่มะเลียวมะป้อมะส่องนี่เมจีต้มเปียยอจีอนันตะฤเนี่ยดูซาฤอาลงตัตตวะฤอาลงอ่ะตันเตยามาจินเลยหนีจักมาหุล่ะ ตันเตยาเวกยากะนี่ไปแล้วล้วถั่วพุซะล่ะตันเตยาฆะนี่ไปแล้วถั่วพุแม็กเกนผ่องจีก็ซี้อ่ะแม่ตันเตยาตะพักกะก็กูอ่ะแม่อะไรเปลี่ยนเส้นทางเปลี่ยนเส้นทางตะบงเยนี่เปล่าซะงาเล่าอดีตของชี้จิ้นล่ะพี่ตัวหึเล่าอดีตของชี้จิ้นล่ะพี่โหลงะโตชี้จิ้นเนี่ยชี้จิ้นน่ะบ่ ให้ชี้ยามแม่ให้ชี้ยามแม่ชี้ยามแม่ชี้ยามแม่อจี้จี้ก็ชี้ยามแม่ไม่บ่ห่าอจี้ชี้ยามแม่ชี้ยามแม่ชี้ยามแม่ไม่เอาเลยกูโหลดิอายชี้บ่มาซะแม่ลูกล่ะเลยแม่ล่ะเลยแม่เอ้กูรอชี้ให้ชี้จี้จี้นี่ชี้จี้นี่อารมณ์มาล่ะชี้บ่ด้วยหนีบ่โหลดิชี้จี้นี่หนีบ่တော့กูโหลดิเด้เนาะติล่ะติล่ะ เอ้ชี้จิงยิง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 ชี้จิ
ပြီးတော့ညှဉ်းညွှန်းကြရင်ကျွန်တော်တို့ဒိုချင်တဲ့ကုသိုလ်တွေအချီးသာကြီးရမယ်လို့ပြောတာ။ဩအေးအေးအေးဟုတ်တယ်။ဖေကျတော့ပြောဒီနေ့ဖျားတယ်ဖို့ရွာသူရွာသားတွေကိုအလုံးစမယ်လို့စော်လိုက်တော့ကွာ။စော်လိုက်မယ်ဗျာ။มุ้ยไล่ได้เสียเลยอาจารย์ทุบไปทีเลยเสียโหดดิเสียนี่เนาะฉันก็มาดีลูกอนันต์ตะคาหามาไม่อยากถ้าปู่ปู่ทุบนี่ถ้าลานี่เน็ดดูดินี่มันแย่มันนักขัดมันเนาะตันเนี่ยอัศษะก็ต่อสักเข้าไปด้วยสวยรอ8000မျိုးรออปองเนี่ยปะทั้นแซ่อปองโนอ่ะไม่จากินมายောက်ลาจ้าเลยအချိန်လဲကြပြီ။ဟာ။အဲ့ဒါဆိုဆရာလေးကျွန်တော်အကျန်းအိုးနဲ့လက်ဖက်ကောင်းကိုကျွန်တော်စီလိုက်တော့မယ်။
Siapa? Siapa biar lu sekarang musang dia? Lu lari jauh ni. Kau ngadui amyam yang dua kau dia. Terus itu dah lain. Siapa ni? Siapa ni nama jangan ni dah jauh ni siapa ni? Mana biar siapa ni? Jangan yang pi lagi dah. Yang mana pi pi, mana mana pi pi. Siapa biar lara mana mana kau ngadui? Hah? เสียงเรื่องการพิสูจน์เรียนรู้เสียรู้พยาธิเรียนยามาต้องอยู่เรื่องการพิสูจน์เรียนรู้พยาธิทำหน้าเรื่องมาเที่ยวรู้ไปบ้างไหมนะทุ่มมาเจอหน้าเราดีพิสูจน์เรียนเป็นแต่บีช้าไปดูมาไม่มีมาสิเนี่ยอันนี้ชิลูกเสียงเข้ามาอีกอ่ะไอ้ตัวบ้ามาเสียมาดูเสียยังตีหน้าตัวมาดีเจ้าหูยงจีบอะไรที่พิสูจน์อยู่เจ้าก้าวมองเทนเทนเลยบ้างพยาธิที่เดินไปดูเสียจะต้องช้าไม่เอาไปวิ่งเลยข้าจะ ตารู้ก็จะไปจับมันนะโอเคเอามาวิอะไรเชื่อมันสั่งมาคุณรู้ไอ้สารีสิไปรู้คุณดูบ้างตาดูตาดูตาดูเสียที่พิเศษอันนี้สิเดี๋ยวเสียอาจจะไม่รู้เลยจ้ะที่พิเศษอยู่ ประชาธิปไตยมันไม่เอาหรอกเพนนี่สาวๆมาเจอหน้าผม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 老马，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 老
ဒီဖះကိုစောင်းနေဖះရဲ့စောင်းပဲဟောဖះရဲ့စောင်းကိုသင်ကဘာလို့မကျင်နဲ့လို့အခုလိုဝင်စီးရတာလဲအစ်တော်ကတိမ်မမပြူလို့လောဘမကျင်နဲ့ဘူးကျောက်ကဒီနေရာဒီဒေသကိုရောက်ထရာတတဝါတွေအားလုံးကိုမြစ်တာပို့အမြတ်တမ်းပေးဝေပြီလားသာဟုတ်တင်မရခဲ့ဘူးလားရပါလေရရတာနဲ့ဘာဖြစ်လို့အခုလို့နှောက်ရှက်ရတာစီအားလေးပြောလာအချစ်တော်ကိုအတင်မကြည့်တော့လို့ကျင်တော့ပါကောင်းပါပြီအတိမတ်ပြုပါတယ်ဒီဖျားတဲ့ဘူပထန်းဆက်အကျိုးကြောင့်နဲ့ရောက်လာတဲ့သူမှန်သမျှကိုဒီဖျားကြီးထိတင်ပြီးတင်အတွက်သာဓုခေါ်နိုင်ကိုတီးတဲ့အမြတ်တမ်းပေးဝေပေးပါမယ်။ဒါဆိုရင်တင်ကျင်တတ်ပြီလား။ကျင်လာပါလေ။ကောင်းပြီကောင်းပြီ။တင်ကျင်တတ်ပြီဆိုရင်တင့်ရဲ့ပုံပိတ်မှန်တင်ပြန်လို့ရပြီနော်။ဆရာလေးကိုကျေးဇူးတင်ပါလေ။ဟုတ်ပြီဟုတ်ပြီဟုတ်ပြီ။ကဲကဲကဲ။တင်ပုံမင်းမောင်တင်ပြန်တော့အဲဒီပြီးတော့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 ဒီကောင်းလေပြီးတော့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 အော်ဝီအော်ဝီအော်ဝီဟေးဟေးဟေးဒီတော့ဘာလို့ဒီတော့ဘာလို့ဆရာလေးလိုရှိတယ်နော်ဆရာလေးတော့လည်းရှိတယ်နော်ရှိတယ်ဘာဖြစ်လို့ရှိတယ်ဟာအယူတာကောင်ကတော့တိုက်တိုက်ဆိုင်ဆိုင်အောင်ပြီးအောင်ပြီးသုံးကလာအောင်ဝါတယ်ဗျဟုတ်ပါဗျာဒါဆိုဖျားတယ်အောင်မဲ့နမိတ်ပေါ့ဟာပါဗျာအောင်ပြီးအော်ကြအောင်အောင်ပြီးအောင်ပြီးအောင်ပြီး
ဟုတ်တကြီးမတွေ့ရဲ့ဟုတ်တော့ဒီလာပြီးတဲ့ဦးစင်းလေးကြွမလာတယ်ဗျာအော်ကြွမလာတယ်ခင်ဗျာဘို့လေအခုကဆုံးမကြွတဲ့အချိန်မျိုးရှိပါသေးတယ်အေးငါတို့ရဲ့ဒီစေးတီတော်ကြီးထိတော်တင်ပြီးတဲ့ကအင်းငုံးမပြန်သေးဘူးနော်ဟုတ်တယ်အကြီးကျွန်တော်လည်းထူးခြားအံ့ဖွယ်တကူးကျယ်ဒီရောင်မြင်စေးတော်မျက်ကြီးမှာပဲဖျားဝေရဝဆတွေလုံရင်းနဲ့ဒီထဲမှာတက်ဆုပ်နေတော့မှာဗျာ ဘာလို့ပါကွာဘာလို့ပါဘာလို့ပါမရရွေးချယ်မှုလေအမတန်မှမှန်ကန်ပါတယ်ဒီရအောင်မြင်စေတီတော်ကြီးဟာလေအရန်ကိုထူးခြားပါလေကွာအာထူးခြားတာပေါ့အထူးခြားဆုံးကအဲ့ဒီစေတီတော်ကြီးထီတော်တင်တဲ့နေ့မှာငါကလုံးဝကိုပျောက်သွားတာဟင်အေးပြီးတော့တူးဆိုးဆိုးနဲ့တပောင်အတိုင်ကျွန်တော်တို့ရာသူရာသားတွေချွေရင်းကားပြားတွေအားလုံးရပြီစီပွားတွေတက်ချမ်းသာကုန်ကြပြီပေါ့ဗျာမင်းတို့က တယောက်ကိုရွှေရင်းငါးပြားငါးပြားစီပဲရတာပါကွာငါးလီရွှေရင်းငါးပြားဆယ်ပြားတောင်ရတာခရီးထီးတင်ပြီးတဲ့မနဲ့အစော်ကြီးမှာငါဖျားကိုရောက်လာတော့ဆရာအောင်မြတ်သာမရှိတော့ကံမကုန်ရင်ပြန်ဆောင်ကြတာဗောဆိုရယ်စာလေးတစ်စောင်ရွှေရင်းငါးပြားဆယ်ပြားရဲ့တွေ့လိုက်တဲ့အချိန်မှာငါဝမ်းသာမဲ့စာလေးငါစိတ်ထဲတော်တော်မကောင်းတော့ဘူးလူတိုင်းကတော့ကွာ အိမ်တိုင်းအိမ်တိုင်းမှာရွှေရင်းငါးပြားငါးပြားစီရတော့ပျော့ကြတာပေါ့။ငါရဲ့ဝမ်းနေတဲ့စိတ်ကတော့လုံးဝဖျောက်လို့မရဘူး။အဲ့ဒါကြောင့်မလို့ဆရာအောင်မြတ်တော်ကဒီနေရာမှာပဲစောင့်နေလို့ဆုံးဖြတ်လိုက်တာ။ဒါဆိုရင်ဒီဖျားကြီးရဲ့ဆရာအောင်မြတ်တာနဲ့မင်းဟာအထမ်းဆက်တူပဲ။ တချီအဲ့လိုပြောကျွန်တော်ခေါင်းယူရပြဆရာအောင်မြတ်တာတီလာတမာရီပြည့်စုံတဲ့ခொနဲ့သားသမီးကိုကယ်တယ်သူတော်ကောင်းကြီးပြသူသွားတဲ့လမ်းစဉ်ကလေအဲ့မတမမွန်မြတ်တယ်ထက်လက်ထက်မြတ်အဲ့ဒါကြောင့်မလို့ဆရာအောင်မြတ်တော်ကျွန်တော်ဒီမှာပဲဆောင်ရွာသူရွာသားတွေအတွက်ဆရာလေးအောင်မြတ်တာတကယ်တဲ့ဒီဖရားမှာငါတို့တွေဆက်ပြီးတော့ကောင်းမှုကုသူပြုကြတာပေါ့ကွယ်အေးဆရာလေးအောင်မြတ်တာပြောတယ်လို့ကံ
tatawang, iya katekimasin.